အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တည်းအားလုံးမင်္ဂလာပါဒါကျွန်တော်တို့အခု Arsenal အသင်းဆိုရင်ဒီနေ့ရာသီအတွက်ပါရာသီအစပိုင်းမှာတော်တော်လေးကိုရလက်ကောင်းနေတဲ့အတူခြေစွပ်တည်ငြိမ်ကစားထားတယ်မနေ့ကလောက်တော့ Arsenal ရဲ့ဖုန်းအများကြီးမတွေ့ရပါပဲဒီရာသီအခုဒုတိယ International Break ပြီးမှ Arsenal ဟာ Manchester City ရဲ့နောက်မှာ Liverpool နဲ့အပြိုင်တမောက်အကွာမှာရှိနေတယ်အာထက်တာရဲ့အသင်းကဥရောပ Champion League မှာလည်း3ပွဲဆက်แล้ว now league မှာ3ဘွဲ့နိုင်ပြီးတော့ရှုံးထွက်အဆင့်ကိုအုပ်စုပထမနဲ့တက်ဖို့အခြေအနေကောင်းတယ်ဆိုတော့ EFL Cup ပြိုင်ပွဲကို West Ham ဒီ West Ham ကိုရှုံးပြီးထွက်သွားတာကလွဲရင်ကျန်တဲ့ပိုင်းတွေမှာ Arsenal သင်းရဲ့ခြေစွမ်းကဒီရာဒီမှာတော်တော်လေး solid ဖြစ်တယ်ဆိုတော့ရာဒီအစ Premier League ပွဲစဉ်12ပွဲအပြီးမှာအသင်းကြီးတွေက Man City နဲ့ကံပြီးပြီး Man United နဲ့ကံပြီးပြီးဒါ Chelsea နဲ့ကံပြီးပြီး Spurs နဲ့ကံပြီးတဲ့အချိန်မှာဒီဘဘူးတသိနေပဲကြံတော့ပြီးတော့ Newcastle နဲ့လည်းခက်ခဲတဲ့ပြိုင်ပတ်နေနဲ့ကန်ထားတယ်ဆိုတော့ရာသီအစ13 12ပွဲလောက်မှာပွဲစဉ်အားဖြင့်လည်းတော်တော်လေးကန်ထားတယ်ချင်ပါ Mikel Arteta အတွက်စောင်းရာသီဈေးကွက်မှာအဆုံးဖြတ်တစ်ခုပေါ့လေမနေ့ကကျွန်တော်တို့စောင်းရာသီဈေးကွက်မှာ Leandro Trossard ကိုခေါ်ခဲ့တယ်ဒါပေမဲ့နောက်ဆက်တွဲနေကျွန်တော်တို့လူချင်းနဲ့ကွင်းလေပိုင်းအားနည်းမှုတွေကမနေ့က Title Race မှာအများကြီးအဆုံးသက်သွားတယ်သူဖြင့်ခါစပိုင်းမှာဒဏ်ရာပြဿနာတွေကတနေရာထဲမှာပြုံချတဲ့အခါမှာစန်တာဘက်ပိုဇီရှင်အားနည်းရင်းနဲ့ဝီလျံဆလီဘောင်းကိုကျွန်တော် Sporting Lisbon နဲ့ပွဲမှာဆုံးရှုံးပြီးခဲ့တဲ့ကနေ Arsenal ရဲ့ Title Race ကလုံးဝကိုပြောင်းလဲသွားတယ်ဆိုတော့အခု Arteta ကဒါကိုသင်ခန်းစာယူပါလားဆိုတဲ့အချက်နဲ့စောင်းရသည်မှာ Arsenal ရဲ့အပြောင်းရွှေ့တွေနောက်တစ်ခုက Arsenal Threat ရှိအခြေအနေပေါ့လေလက်တော့မှာ Mikel Arteta အသင်းမှာဒဏ်ရာပြဿနာတွေရှိတဲ့ Martin Odegaard နဲ့ကပရီချီဆူနှစ်ယောက်ပေါ့လေပြီးခဲ့တဲ့ပွဲစဉ်3လပွဲလောက်ကိုတောက်လျှောက်လွဲတယ်ဆိုတော့အိုတီကားနဲ့ပတ်သက်လို့ကျွန်တော်တို့ကလေးချီဝင်မှာတန်ရတာလားဘာဖြစ်တာလဲဘလောက်ထိပြစ်ထန်မလဲဘာလို့ဆိုတော့မာတင်အိုတီကားမပါတဲ့အခါအာဆန်ရဲ့တိုက်စီ creative ပိုင်းမှာရန်အားနေတယ်ဆိုတော့အခုလောလောဆယ်ကျွန်တော်ကြားသိထားတာကအိုတီကားဟာလေးချီဝင်မှာဥကောင်းတန်ရရရှိသွားခဲ့တာဖြစ်တဲ့အတွက်ဥကောင်းတန်ရရရှိရင်ရက်တစ်ပတ်ရက်အနည်းငယ်ဘလောက်နားရမယ်ဆိုတဲ့သတ်မှတ်ချက်ရှိတဲ့အကြောင်းဒါက rules ဖြစ်တဲ့အတွက်ကြောင့်အာဆန်ရဲ့ပွဲစဉ်တွေကိုလွဲချော်တာဖြစ်တယ်ဆိုတော့သူကနော်ဝေးလေဗင်းစင်အသင်းရဲ့ခြေစပွဲကိုတွားကံပေါ်မတိကြဘူးနော်ဝေးကလည်းခွင့်ပြုတော့သူကအသင်းမှာပဲဆက်နေမယ်ဆိုတော့သူ့ရဲ့ fitness ကပြဿနာမရှိဘူးဒဏ်ရာပြဿနာကြီးကြီးမားမရှိဘူးဥကောင်းဒဏ်ရာဖြစ်တဲ့အတွက်ဆိုတော့လာမယ့်တစ်ပတ်ကျွန်တော်တို့ Brentford ကိုအဝေးကွေးတွားကံမဲ့ပွဲမှာကျွန်တော်ပြန်ပါဖို့ရှိတယ်ဆိုတော့ Arteta အတွက်တော့သိခေါင်းစားစရာမရှိတော့ဒါမဲ့ကောင်းစားရမှာက Gabriel Jesus အခုလောဆယ်မှာ Leandro Trossard ကကွင်းလေပိုင်းဒါဒီ Force Number 9နဲ့ကစားတာအောင်အခြေအနေကောင်းနေတကယ်လည်းအလုပ်ဖြစ်တယ်သွင်းကိုတွေရနေတယ်ဒါပေမဲ့ကျွန်တော်တို့ကတိုက်စစ်မှာ Gabriel Jesus ပါတဲ့ခါမှာတိတာတယ်ဗျဆိုတော့ Jesus ကတန်ရအကြောင်းနားနေတာကြားပြီးအဲ့အချိန်မှာ Gabriel Jesus ကအခု Brazil တင်းတဲ့သူကမ္ဘာဖလားခြေစပွဲတွားရောက်ရှင်ပြိုင်မှုသူဘက်ကဘယ်လိုပြောမလဲဆိုတော့ဟိုဘရာဇီးကိုထွက်သွားပြီဆိုတော့အားနဲ့ပတ်သက်လို့ဘာကြောင့်အာဆန်ကလည်းခွင့်မပြုလဲပေါ့လေခွင့်ပြုလဲပေါ့လေဒီညမှာ international ဒါလွေးစင်အသေးပွဲပေါ့လေဂျေဆုဘက်ကပြန်ကြည့်တော့အာဆန်နဲ့တန်ရတာတော့မှန်နေတော့ Richarlison ကအခုလောဆယ်မှာ injury ဖြစ်နေတော့ Brazil တိုက်စစ်မှာသူကတကယ်ကိုခရာကြနိုင်သူ Andre ကိုလည်းရွေးထားတော့ဒီခွေကိုသူလည်းအသုံးချခြင်းမို့ရတယ်အဲ့ဆိုသူက Brazil ကိုသွားမယ်စိတ်စစ်မှုတွေပြုလုပ်မယ်ဒီညမှာစိတ်စစ်မှုပြုလုပ်ပြီးတဲ့အချိန်မှာချက်ခံမှုပြေဝရတယ်ဆိုရင် Brazil ထဲမှာဆက်ရှိမယ်ချက်ခံမှုပြေဝဘူးကစားမှုမလုပ်တော့ဘူးဆိုတော့Arsenal အသင်းကိုပြန်လာမယ်ဒါကအခုလောလောဆယ်လက်လောအခြေအနေတွေဖြစ်တယ်ဒီညမှာ Arsenal အသင်းကကာလရှည်ကြာနာပြီးနှစ်လလောက်ထိဆုံးရှုံးမယ် Thomas Partey ရဲ့ situation မှာအထက်တားကိုခေါင်းစားနေအဓိကကပါတီကိုသူတို့ကကြိုက်တယ်ပါတီကအာဆွေတော့အားကိုးရတယ်ပြဿနာကဒဏ်ရာမကြခဏဖြစ်တာပဲဆိုတော့အာထက်တာကသောမစ်ပါတီကိုဇန်နဝါရီမှာရောင်းထုတ်ခြင်းတယ်ဒါပေမဲ့ပြဿနာကလည်းဘယ်သင်းမကဝင်မှာမဟုတ်ဘူးဒဏ်ရာမကြခဏဖြစ်နေတဲ့ကစားသမားတစ်ယောက်ကိုဝေယူဖို့ကသူ့ကိုစိတ်ဝင်စားတာကဂျူဗန်တက်စ်လောက်ပဲရှိတယ် maybe ဒါဆိုရီယာလေးပဲရှိမယ်ဆိုတော့အဲ့သောမစ်ပါတီ injury ဖြစ်တာကသူတို့အတွက်တော်တော်လေးတိုင်ပတ်နေတယ်တကယ်လို့ဒါသောမစ်ပါတီက injury ဖြစ်ပေကောင်းနေတယ်ဆိုရင်ရောင်းဝယ်ဖြစ်ဖို့မကပ်ဘူးသူ့ရဲ့စာချုပ်က2025မှာဂုံတော့ Arsenal ကသူ့ကိုထုတ်ချင်တယ်ဆိုတော့ဒီနေရာမှာသူ့နေရာအစားထိုးဖို့အတွက် Mikel Arteta တို့ကြည့်ထားတာ3ယောက်ရှိတယ်တယောက်ကဇူပါမန်ဒီပါ Real Sociedad မှာကစားနေတဲ့ Spain ကွင်းလေသားမှာဖြစ်တယ်သူ့ရဲ့ရိုချင်းစာချုပ်က50နဲ့ Euro 53တန်းရှိတယ်နောက်တယောက်ကတော့ Andre ဖြစ်ပါတယ်ဒါ Brazil Club Fluminense ရဲ့အသက်22နှစ်အရွယ် Holding Midfielder ဖြစ်ပြီးတော့ဒါ Liverpool ကအသေးတန်လိုက်တယ်ဘလောက်တိကောင်းလဲဆိုတော့ Liverpool ရဲ့ဒါကင်းတောက်တွေတာဝန်ရှိသူတွေနောက်ခေါ်ယူမဲ့သူတွေအားလုံးဟာ Brazil ကိုရောက်ပြီးတော့ဒီကစားသမားရဲ့အပြောင်းအရွှေ့ကိုအသေးအတန်လိုက်နေတယ်။ Arsenal ကတော့စိတ်ဝင်စားတဲ့အစင်မှရှိတယ်။နောက်တစ်ယောက်ကတော့ Douglas Luiz ဖြစ်တယ်။ Douglas Luiz က Arsenal ကအရန်လိုချင်တာ။ဒ
เอากระดิ่งลูอิสก็ตะเกเรามันเชสเตอร์ซิตี้เอกซามาดังแม้ซิตี้โกตูยောက်ลาในเฉยมาวัดปาเมไม่ยาลูตูอ่ะโหเล่กซาดีเล่กซาเนี่ยนาวซงซิตี้อ่ะถั่วตวายาล่ะสอดอกเลลูอิสโกอาร์เซนก็ลูจินเนี่ยพยายามกับวิลล่ายောက်ผู้อาเซนไม่ရှိผู้พี่แล้วนาวทุกข์ตัวปูปูนุ่นๆสาจุชุบสุท่าล่ะဖြစ်ပြီးတော့อัชโชวิลาก็မြန်မာเนี่ยပြောင်းရွှေ့ကြီးကြပါပဲလက်ခံပါဆိုတော့အဲ့အတွက်ကြောင့်အာဆင်နယ်ကအခုလိုလိုဘာလို့လဲဆိုတော့ Emery Smith Rowe ကိုအလိုက်ပေးပြီးတော့ Douglas Luiz ကိုငွေသားအချို့နဲ့ကမ်းလမ်းသွားနိုင်ဖို့ရှိတယ်ဆိုတဲ့သတင်းတွေတက်နေတယ်ဆိုတော့တကယ်လို့ Douglas Luiz ကိုခေါ်ယူနိုင်ခဲ့ရင်တော့အာဆင်နယ်အတွက်တကယ်ကိုကောင်းတယ်ဘာလို့ဆိုတော့ကျွန်တော်တို့ကDouglas Luiz ကိုဘောက်စုဘောက်ပဲထားတာ defensive ပဲထားတာဟို Douglas Luiz နဲ့တွဲလို့ရတယ်ဗျာအဲ့ဆိုရင်ကျွန်တော်တို့ကတိုက်ကိုအဓိကသူ့နေရာဆိုရင်မနစ်ကအထက်ပူကောင်းနဲ့ကွင်းလေမျိုးပြန်ပိုင်ဆိုင်ကွင်းရမယ်ဆိုတော့အခုလောလောဆယ်မှာရလက်တွေတော့ကောင်းတာတော့မှန်တယ်အသင်းရဲ့အားနည်းမှုတွေပေါ့လေအခုမနစ်ကဆိုရင်ကျွန်တော်တို့တူးကြီးလူငယ်ကစားမတွေတဲ့ကပခါယူဆာကာတို့တစ်ဖက်က Martinelli တို့ Odiga တို့ရဲ့ Gabriel Jesus တွေတိုက်ဆင်ဆွမ်းကတယောက်ကို10ဂိုးနဲ့အထက်သွင်းတော့ Arsenal တိုက်ဆင်ပြတ်တာမရှိဘူးအခုတော့ပိုင်းမှာဂိုးရဖို့နည်းနည်းလေးယုံကန်နေရတဲ့အခြေအနေတွေပေါ့လေအဲ့အခြေအနေကြောင့်ပေါ့လေဆိုတော့ Arteta ကအခုလောလောဆယ်မှာလိုချင်တာကတော့အခုလက်ရှိကစားမပေါ့လေဒီ Douglas Luiz ကိုလိုချင်တယ်အိုးစောပိုင်းတုန်းကတော့ဘူဝေလို့ခေါ်တဲ့ဒီတစ်ဖက်ကဒီ Galatasaray ရဲ့ right back ဒီတယောက်ကတော့တရေတခါတော့ထွက်ပူတယ်နောက်ပိုင်းမှာတရေမထွက်တော့ဘူးအာဆင်နယ်ကတခြားကစားမတွေကတော့ထူးခြားတာမရှိဘူးအခုအီတလီစီးရီးယားကစားမတယောက်ကိုကြည့်တယ်ဒါပေမဲ့ majority ကတော့သူကအခု right back position ထက်ဆိုင်ရင်သူတို့ကွင်းလေပိုင်းကိုပို့ပြီးကြည့်တယ် Harvard ရဲ့ rule ကလည်းဘာမှမသိသေးဘူးဒါပေမဲ့ Arteta အနေနဲ့အပြောင်းလဲတွေအများကြီးလုပ်မလားနောက်မနေ့ကတည်ငြိမ်ခဲ့တဲ့အနေအထားမျိုးမှာတော့အောင်မြင်ခဲ့တဲ့အတွက်ဒီဒီဂျေမှာ Manchester City နဲ့မဟုတ်ဘူး Liverpool မှာရှိလာတဲ့အချိန်မှာလက်ရှိဘပီးစီယာရဲ့ over the line ဖြစ်ဖို့အတွက်အားထက်တာနေနဲ့ investment တော့လိုတယ်။အဒူးတို့ကလည်းဒါကိုကောင်းကောင်းသိပဲ။မနစ်ကအကောင့်ကိုခွင့်ရေးမှာကျွန်တော်တို့ဆွဲလွှဲချော်ခဲ့တဲ့အချိန်မှာ DJ မှာကျွန်တော်ပါစင်နီယာဆိုရင်တော့ Douglas Luiz ကိုခေါ်လိုက်။ပါတီနဲ့ထည့်လဲတာလို့ဘာလို့ဒါမှမဟုတ်ရှေ့ပါတီမပြရရင်တော့မှ Douglas Luiz ကိုရောက်အောင်ခေါ်ပါတီကိုဟိုပါတီကဟိုပြည်ထနာအာဆင်ကဒဏ်ရာပြည်ထနာတွေဖြစ်တဲ့အကြောင်းသူ့ကိုကျွန်တော်ရောင်းလို့ဘူးခတ်ပြီးတော့နွေရာတီတီဆက်ရှိပဲ။အဲ့ဒါဆိုလေအဆိုးရဲ့အကောင်ပဲ။ဒါပေမဲ့ဒေါက်တာလူးဝစ်ကိုအကြခေါ်နိုင်တော့မှာမဟုတ်ဘူးတယောက်ထပ်မှာဘာလို့ဆို FFP rule ကြောင့်ကျွန်တော်ဒါဗစ်ရိုက်ယာတော့မှာဒီဂူလောဆယ်မှာသူတို့ကအငားနဲ့ပဲခေါ်ထားတာဒီကြားထဲမှာဂိုးသမားအော်ရမ်ဆေးကိုနီးပြအထက်ထပ်ကပြောထားတယ်မြန်မြန်ဆန်ဆန်ဆုံးဖြတ်ချက်မချပဲတေချာစဉ်းစားဆုံးဖြတ်ပါလို့ပြောထားတယ်ဒါရမ်ဆေးကလည်းယာတီကုန်တိအသင်းမှာဆက်ရှိပြီးတော့တိုက်ပွဲဝင်သွားပြီးတော့မှာအဲ့ဒါပြီးတော့မှသူရဲ့အနာဂတ်ကိုဆက်ကြည့်နိုင်တယ်ဒါကတော့လက်ရှိမီကယ်အာထီတာပေါ့လေဆိုတော့ကျွန်တော်အနေထားရဆိုရင်တော့ကျွန်တော်ကတော့ကွင်းလေတယောက်တော့မဖြစ်မနေလိုချင်တယ်အဲဒန်ကလာရိုက်စ်ကဒါတကယ်ကိုအရေးပါတဲ့ချိန်မှာရိုက်စ်တယောက်ပဲကျန်တော့ရပြအဲ့ position အတွက် NND ကစားလို့ရတာမှန်ပေမဲ့အဲ့နေရာကကျွန်တော်တို့ကတကယ်ကိုကဘာလို့ရတော့မလဲအခြေအနေမျိုးဟိုဘက်ကရစ်စနယ်စင်ကဘယ်ညာကစားလို့ရတယ်နောက်တခြားကစားမတွေရှိတော့အရင်ပြဿနာမရှိဘူးကျွန်တော်တိုက်စစ်ပိုင်းမှာလည်းနောက်ဆုံးပြထော်ဆော့ဂျေဆူးနက်ခတ်တီးယန်းနဲ့ဟာဗတ်တောင်၄ယောက်တောင်ရှိတယ်ကျွန်တော်ဟိုဟာလန်လိုမျိုးတော့ဂိုးတွေအများကြီးလို့ရချင်မှရမယ်ဒါပေမဲ့အဲ့ position အတွက်တော်တော်လေးတော့အားကွယ်မှာဒါကျွန်တော်အမြင်ပေါ့လေ။ဒါအာဆင်ပြည်တက်နေတဲ့စောင့်ရည်ဒီမှာအာဆင်ကဘသူတွေကိုအားခေါ်တဲ့လေ။ Fluminis ကဘရာဇီးလူငယ်ကစားမဆိုယူ90လောက်ဆိုဖြစ်နိုင်တယ်။ Douglas Luiz ကတော့60လောက်ထိအသာလေးပေးရနိုင်ပြီးတော့ဟို Superman တက53သန်းပဲရှိတယ်။ဒါပေမဲ့လေမနစ်ကတော့ကလေသူကဆူစီတက်အခြေအနေကောင်းလို့မလာဘူး။အခုဒီနေ့ဆိုဆူစီတက်က knockout စိတ်ကိုတက်တော့သူထက်လာအောင်မှာမဟုတ်ဘူး။ Baby ရာဒီကောင်းမှာပဲဖြစ်နိုင်ချေရှိတယ်။ဒါကတော့အခုလောလောဆယ်မှာ Mikel Arteta thing ပေါ်လေဒါသူတို့ဒါစောင့်ရတီမှာအထက်ထားလို့လူဝင်မလားလက်ရှိအာဆင်နယ်သင်းကပဲတောက်တင်းပြီလားဟိုလီယန်တင်ပါဆိုရင်ကျွန်တော်တို့ကြားသိတာတော့ New Year February match လောက်မှာစပြီးလေ့ကျင့်ကစင်မယ်လို့ဖော်ပြထားတယ်ဒါ Thomas Partey ကတော့နှစ်လနားပါဘူးလေ OD ကတော့ဒီဘက်ပြန်ပါဖို့ရှိပေမဲ့ Gabriel Jesus ရဲ့ final decision က Brazil ကဆုံးဖြတ်ချက်ပေးမယ်ကျွန်တော်ပထမဆုံးပွဲစဉ်ကတော့ Brentford နဲ့ away ခွင့်ကန်ရမှာဖြစ်တယ်ဆိုတော့အထက်ထားနဲ့အာဆင်နယ်သင်းဆောင်ရသည်ဈေးကမှာဘာတွေလုပ်မလဲအခုလက်ရှိ international 2 week break မှာရောဘာတွေပြင်ဆင်ရမလဲဘာတွေလုပ်မလို့ထင်လဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်